Mingla Bashan, Nangangam Madrin, PNA, Satimala, Tauyan, Ethanwe, season, we will start in Nibabi. The season are all Dina, Dida Rijega, the Dinui, Dina Ri, Ethanet, and Yenu, Susie, and Satara, Tibari, Nizim, Mimas Hanode, Yanikonai, Sangamanigani, Konai, Quetti, Line to Satamija, Sakuni, Dadama, Kondo, Miga, Hasma, Payu, Natal Nangare, Juma, Amiba. ဒီနေ့သတင်းတွေထဲမှာတော့ကလေးမျိုးမှာစစ်ကောင်စီတရေရိုင်းနှက်စစ်ဆေးမှုကြောင့်ချင်းမျိုးသမီးတယောက်တေဆုံးသွားပါတယ်ခရနီပြည်နယ်အတွင်းဒီနေ့ထဲမှာတော့စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုအကြိမ်ပေါင်း400တုံးဆန်5ကြိမ်ပြုလုပ်ခဲ့ပါတယ်သတင်းလွှာတွေထဲမှာတော့ရခိုင်ကစစ်ဘေးရှောင်စခန်းတွေကိုနေရပြန်ပို့မယ်ဆိုတဲ့နေရာမှာစစ်ဘေးရှောင်တွေကဘာတွေကိုစိုးရိမ်နေကြပါတယ်ခရနီပြည်ဖာ
ရှင်ပြည်နယ်တွန်းဆက်မှာဖြစ်ပွားနေတဲ့ဇက်အားအေအဖွဲ့ကိုချင်းကာကွယ်ရေးတပ်ဖွဲ့တွန်းဆက်ကဘာကြောင့်တိုက်ခိုက်သွားမယ်လို့ကြေညာချက်ထုတ်ရတဲ့လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးတော့မှာပါ ကလေးမျိုးမြောက်ပိုင်းပြည်တော်သားဂျေးရွာနယ်တက်သုံးဆယ်ရွယ်ခန့်ရှိတဲ့ချင်းမျိုးတမီးတူကိုစစ်ကောင်စီတပ်ကရိုက်နှက်စစ်ဆေးလို့တေဆုံသွားပါတယ်။အော်ကုလာရုံကမှတ်တူတိတ်ခွဲဟာတငယ်ချင်းတဲ့သူပြည်တော်သားဂျေးရွာကနေကလေးမျိုးဘက်ကိုဆိုင်ကနေတွားဆင်စစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ဆေးရိုက်နှက်ခဲ့လို့ရပ်တွင်မလ၅ရက်နေ့မနေ့တုန်းကတေဆုံသွားပါတယ်။အကြောင်းပြချက်မရှိဘ
ဖုန်းနဲ့ပတ်စံအိတ်တွေကိုလူယူထားပြီးတေဆုံးချိန်ထိပြန်ပေးအပ်တာပါမှမရှိသေးဘူးလို့ရွာခဏေကပြောပါတယ်။ ကရနီပီမှာ2023ခုနှစ်ရှစ်လတာအတွင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုပေါင်းအကျဉ်းကြီး၄၃၅ကျဉ်းအထိရှိခဲ့တယ်လို့ဒေါက်တာဒိုဂရနီပြည်သူ့အင်အားစုPKPFကထုတ်ပြန်ပါတယ်။2023ခုနှစ်တနှစ်တာအတွင်းမှာတော့လေကြောင်းတိုက်ခိုက်မှုကတရာ၈၂ကျဉ်းရှိခဲ့တာဖြစ်ပါတယ်။ဒီ2023ခုနှစ်ဇန်နဝါရီလကနေဩဂတ်လအထိရှစ်လတာအတွင်းမှာတော့လေကြောင်းတိုက်ခိုက်မှုက၂၀အထိမြင့်တက်လာတယ်လ
ကျွန်တော်တို့ကပြောပါရစေစစ်ကောင်စီတပ်ကအထိနာမှုတွေများတဲ့တိုက်ပွဲထဲမှာလေချောင်းတုံးတိုက်ခိုက်မှုပြုလုပ်လေရှိတယ်လို့မြေပြင်မှာတိုက်ခိုက်နေတဲ့တော်လန်ရဲ့ရဲဘော်တွေကလည်းဆိုပါရစေစစ်ကောင်စီတပ်ဟာတိုက်ပွဲတွေအတွင်းတမကအရသားတွေရှိနေတဲ့ဂျေးရွာစစ်ဘေးရှောင်စခန်းတွေကိုပါလေချောင်းတိုက်ခိုက်မှုတွေပြုလုပ်နေပါရစေ ဖန်စီခံရရတဲ့ပြည်သူ၄ယောက်ထဲကနှစ်ယောက်ကိုထောင်တန်းတဲ့တဲ့ကျွန်းချမှတ်လိုက်ပြီးကြံနှစ်ယောက်ကိုတော့ထောင်တန်း9နှစ်စီချမှတ်လိုက်တယ်လို့အင်းတော်မြို့ခံတွေကပြောပါတယ်အင်းတော်မြို့နယ်စစ်ခုံရုံးကနေစက်တင်ဘာလ၂ရက်နေ့ကထောင်တန်းအတီးတီချမှတ်လိုက်တာလို့အင်းတော်မြို့နယ်မြို့သားတို့ကကျန်ဂျီကိုပြောပါတယ်အဲ့ဒီထောင်တန်းချမှတ်ခံထားရတဲ့အရက်သားပြည်သူ၄ယောက်ဟာအင်းတော်မြို့တွင်စ
ရှမ်းပြည်ကိုခိုင်မြို့နယ်အတွင်းမှာတော့စစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေကြားရောက်ပောက်ကွဲခဲ့လို့နေအိမ်တွေထိခိုက်ပျက်စီးခဲ့ပြီးအိမ်မွေးတိရစ္ဆာန်တွေလည်းထိခိုက်သေးကြီးဒဏ်ရာရရှိခဲ့ပါတယ်။တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲကိုခိုင်မြို့နယ်နမ်ခိုင်တဒါမှာရှိတဲ့စစ်ကောင်စီတပ်ကမင်းညားကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်မင်းယူရွာအတွင်း
Garo, BNI Radio yet, Nizin, the ten season, Chipari. D. Sising or Nizim, Yamasano Jane, Yakunanai, Sangamanikani, Kunanai, Quet tea, Sangamanita, Tolin, Dwama, Chipari. Akusa be the denwari good and set Pidwama bar. Rakaima, type worry, Chipwa get a yari net, draw down with a Nima raw, Sekam siga, my net, Silanet, a drink and we go, Shinlin, Bemudazon de Yamashibe, Sebishan we go, Niep, Yambopo, Tabro, seasonated, Sujabari, at these a guru, Naringera, Amy Kanga, Susie Tabari.
เนี่ยเปลี่ยนบ่บ่ซีซั่นคันนี้ยาได้สิบิช่องสแกนတွေก็တော့จောက်တော့မျိုးပေါ်ကကဝေးရတနာစိပိช่องစကန်နဲ့နေဘူးခန်စိပိช่องစကန်တို့ဖြစ်ကြပါတယ်မြို့နေအုပ်ချုပ်ရေးမှုဌာနဆိုင်ရာတွေနဲ့စစ်ကောင်စီတပ်သားတွေကဩဂတ်စ်လ၎င်းပိုင်းလောက်မှာအဲ့ဒီစကန်တွေကိုလာရောက်ပြီးအတိပိအကြောင်းကြားခဲ့တာဖြစ်တယ်လို့စိပိช่องတွေကပြောပါတယ်ကျွန်တော်တို့စိช่องတွေအနေနဲ့အပြင်တော့ရင်မဆန်းတဲ့ခါတွေလ
mine injury or a lot of Nyari Loem Lutin Marigin. Mine injury would do a lego, Jayare, mine and machine limousine to look at Doro Miaguna. လက်ရှိနေရပြန်ခိုင်းနေတဲ့ကြေးဝါရီနဲ့အနီးအနားကြေးဝါပတ်ဝန်းကျင်တွေမှာစစ်ကောင်စီတပ်သားတွေကနေရာယူထားစေဖြစ်ပြီးတော့စစ်လက်နဲ့အကျဉ်းချက်ပစ္စည်းတွေကိုလည်းရှင်းလင်းပေးတာမရှိသေးတာကြောင့်တောတောင်ရေးမြေတွေကိုမိခိုးလုကန်စားတောင်းနေကြတဲ့စစ်ပေးဆောင်တွေအနေနဲ့လုကန်စားတောင်းရေးမှာအခက်အခဲဖြစ်နေကြရတယ်လို့စစ်ပေးဆောင်တွေကပြောဆိုကြပါရစ် စစ်ပေးဆောင်တွေကနေရပြန်ပို့ပေးမယ်ဆိုလို့ရှိရင်ကျေးရွာအနေနာတွေကစစ်ကောင်စီတပ်စခန်းတွေကိုဖိရှားပေးဖို့နဲ့မိုင်းနဲ့ဆက်လက်တဲ့အကျဉ်းချက်တွေကိုအရင်ဆုံးရှင်းလင်းပေးဖို့ကိုစစ်ပေးဆောင်တွေကတောင်းဆိုနေကြပါတယ်စစ်ကောင်စီတပ်ကနေရပြန်ပို့မယ်စစ်ပေးဆောင်မိသားစုတစုကိုထောက်ပံ့ငွေကျပ်6သိန်းနဲ့စာနယ်ရိက္ခာအပါအဝင်အသုံးဆောင်ပစ္စည်းတွေပါထောက်ပံ့ပေးသွားမယ်လို့ပြောဆိုခ
ဒီနေ့ကတော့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 
ဒီကနေ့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 
ကျားလာတယ်ဒါမဲ့လာတော့မှချက်လူပဲဝယ်ချင်တဲ့ဝယ်လို့မရဘူးဝယ်လို့လည်းမရဘူးလို့ပြောတယ်ဘယ်မှာဝယ်ရင်တော့ဟိုမချိတတ်ဝယ်ရတယ်လို့ပြောတယ်ဒီဝယ်မယ်ဆိုမချိမှာတော့ကုန်ရှိရပါဘာကောင်းထဲမှာကားမွေတော့ဘူးလက်ရှိပါဆောင်မျိုးပေါ်နဲ့အနီးနာကြေးရွာတွေမှာတိုက်ပွဲဖြစ်ပွားတာမရှိပေမဲ့စစ်ကောင်စီနဲ့ဒေါ်လာရင်တပ်ဖွဲ့တွေကြားနှစ်ဖက်ထိတွေ့တိုက်ပွဲအချိန်မျိုး
ก็ตัวเจ้าแค่ได้พิสูจน์เปลี่ยนอยู่เลยผมจะพิสูจน์เปลี่ยนอยู่ว่าหมอชีพมาเปลี่ยนยาวยาวไปว่าจะใช้เปลี่ยนเสียงเนี่ยตัวลลลลลเนี่ยที่เนี่ยเราคงจะพิสูจน์เปลี่ยนแค่ได้นะพิสูจน์กลุ่มอยู่ในเนี่ยฮะเลยตัวเปลี่ยนอยู่กันอยู่ชีเนี่ยเราตัวชั่วจ้าเราอ๋อแล้วเปลี่ยนนี่เลยสุดท้ายตัวชั่วตัวนี้เราจ่ายอะไรวะเนาะอันนี้สุการ์เราไต่ไปพิบามุเนี่ยสาธารณกุญแจลันนี่ละเจ้ามีเรื่องกุญแจมาลานายเจ้าเ
ตอนนั้นเนี่ยส่วนหลายๆด้วยกับภาษาอังกฤษนี่ตั้งแต่เชื่อเพื่อเช่นเดียวกันมาสกังสิเดเนตอนนี้ผู้ป่วยจะเผยว่าใจปวดเป็นแทนแค่บีเจ้าหน้าที่ช่วยอย่าลงจุดทับเยียบีสิบวิชาเกียร์บาร์เลยสกังสิเลี้ยงเจ้าใจแค่มูเน่เล่นในจีพีแค่มูรีเจ้าที่ตาแค่ในอินเดียเป็นสิเกียร์บาร์เลยเลชิภาษาอังกฤษมาที่ตาแค่ในปงมาตัวละลูกชายชิบีมีบีรีมาโรสกังสิเดเยลูกชายตัวละมูเน่ตัดเสื้อมูรีชินีบาร์เลย กระเช้าปีนี้มูนิมิโอเชื่อสุยกว่ามันในไทยเนี่ยแต่เห็นเราห้องเดียวจะเน้นหลานนี่กับพี่ตาขยันเลยมูนิที่ตาขันเดียวกับพี่ว่าเลยบ้านพี่ตาขยันอะไรสุรานะพี่ตาปีกเช่นเดินชนะกับมัวเต็นเซตทับไปพี่ตาขยันดูหาแต่ละองค์อัพฟูกล่าวหน้าเมียจะสุดพี่บีโร่มูนิมิโอเนี่ยช่วยอยู่หน้ามาสนิพี่ดูเนี่ยสังเกตุสีอะไรเช่นสังเกตุสีเนี่ยลุงเอ็นยาวกันนี่ เจ็ดตัวละพี่เดี๋ยวมูนินตีดากันมีดูมีเดียวกับคุลูเปียวว่าเลยอ๋อช่วยมีเงินนี่เลยเนาะไอ้ตัวเรื่องนั้นมาไม่เจ็ดตัวตอนนี้ตอนนี้เราเจ็ดตัวตอนนั้นเจ้าเอ๋อมีเงินเนี่ยสังเกตสีละเนาะไอ้เรื่องเจ้ามาไอ้เรื่องเจ้าอ่ะไอ้คุณวิจิตรบอกเราตอนตัวกูไปสองคนไอ้สองเนี่ย
biết ta khăn gì đó à, anh em anh em tin gì nghe, alo đến đây nào phía lâu cái bút du phía bên mẹ, anh em tin mình là nào vậy mà rồi, xịt ra lâu khăn, thằng nào dạy anh rồi, cái này bao mì đó, từ bên bên lâu này đều phía đây luôn, anh em phải lưu lại mua những thứ ra khăn tiêu cả, cái anh chị có biết vào đấy. ဒီလိုပဲရှိရဲ့အခုကြောင့်တော်ရက်ထပ်ပြရတဲ့ကလေးလေးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးရောင်းနေအင်းကြီးပါညာဆိုရင်သူကရင်းနေပေါင်းပြီးမှဝန်ဆောင်ရတာလုပ်တဲ့အတင်းတော့ဘူးအဲ့လိုဘာလို့ဆိုတော့ပို့ထိုးတော့အာနာစပိန်ကြီးရဲ့နောက်မှာသူကပါလုပ်လဲဆိုတော့ရှီရဲ့လုပ်တဲ့ဝန်ထမ်းကြီးကသူကရက်ကွက်ထဲမှာသူနဲ့မတည့်ရင်မတည့်ရလို့သူကအရင်ပြီးရာကြီးအဆိုင်အောင်လုပ်တာလေးအဲ့လိုမျို
ဒီကိစ္စကိုအရင်အာဏာမသိရင်ကအလွတ်တန်းတည်တင်းတောက်အဖြစ်လုပ်ကင်ဘူးသူဖြစ်ပြီးတော့နောက်နောက်မှာလဲစစ်တပ်နဲ့ပူးပေါင်းနဲ့ဘဲအဖွဲ့အစည်းဘဲလူပုတ်ကိုမဆိုကိုခြေမုံသွားမှာဖြစ်တယ်လို့ထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်ခင်ဗျာ အနာသိမ့်ဖို့ကြိုးစားနေတဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးစီဒီအက်ဒွန်းဆန်တရင်သုံးစခန်းကိုစီနင်တိုက်ခိုက်ခဲ့တဲ့ဇက်အာအေလက်နက်ကင်တက်ကိုလက်တုံ့ပြန်တိုက်ခိုက်သွားမယ်လို့ချင်းကာကွယ်ရေးတပ်တွန်းဆန်ကမနေ့ကအင်္ဂါနေ့မှာထုတ်ပြန်လာပါတယ်ဒီအကြောင်းအပြည့်စုံကိုတော့ခွန်နှုတ်တုံတရင်ဌာနကဆလိုက်ဘော့ကော့ကတရင်ပေးပို့ထားပါတယ် ဒီအန်အက်စီအန်အေနဲ့ချင်းကာကွယ်ရေးတပ်ဖွဲ့စီဒီအက်တွန်းဆန်ဟာနှွေဦးတော်လန်ရေးကနေပေါ်ပေါက်လာတဲ့စစ်အာဏာသိမ်းမှုကိုခုခံနေတဲ့တပ်ဖွဲ့တစ်ခုဖြစ်ပြီးချင်းကာကွယ်ရေးတပ်ပေါင်းစုကော်မတီတင်းလန်ဂျွိုင်းဒီဖ်န့်ကော်မတီစီဂျီဒီစီဖွဲ့ဝင်ဖြစ်ပါတယ် နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်